Hello, အားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ဘာအကြောင်းပြောကြမလဲဆိုတော့ကျွန်တော်တို့ရဲ့ next Cool stuff. အဲ့ဒါမှကျွန်တော်ရေးခဲ့ရတဲ့နေရာဟိုတနေ့ရဒီရဲ့ a very trendy news တီကျွန်တော်တို့ရေးခဲ့တယ်အဲ့ဆိုရင်ဒီမှာကျွန်တော်ဆက်ကြည့်ကြအောင် Normally, general create react app ne lo dong react ma dong so general balu lo cha le so e uma so ba ro use effect ma be general a ye component onload lo de che ma general ra yu lai me bo a so yin di next js ma general tu di ma tu ra di pyo ma so next js di server side rendering ma static site generation a lo myo ya de ka a so yin tu a uma sa ba ro a lo myo bo client ne ma browser de ma web request ko lo ma sa tu a balu lo lai le so general ye lo le server ni pi lo ma အဲတန်ပြီးတော့မှာ request လုပ်လိုက်တယ်ပြောချင်တာအဲ server ပေါ်မှာပဲ request ကိုယူလိုက်တယ်ကျွန်တော်တို့ API မှာဖြစ်ဖြစ် SNL API ကဒေတာပေါ့အဲ့လိုယူပြီးတော့မှပြောမယ်သူတို့ page ကို bail လိုက်တယ်ကျွန်တော်တို့ HTML page ကိုကျွန်တော်တို့ website မှာရှိနိုင်တဲ့ page တွေအကုန်လုံးကို bail လိုက်တယ်ပြီးသားမှကျွန်တော်တို့ အဲ့ဆိုရင်ဒီမှာ cool အဲ့ဆိုတခြားကြည့်ကြည့်အောင်အဲ့တော့ကိုယ်တည်းဘယ်လိုလုပ်လို့ရလဲဆိုကျွန်မ next.js special method လေးရှယ်အဲ့ဒါပါလဲဆို get static props ဆိုရရလေးရှယ်โอเคအဲ့ကောင်ကိုတုံးကြည့်တယ်ဆိုဘယ်နေရာမှာတုံးမရလဲဆိုကျွန်တော်တို့တုံးကြည့်တဲ့ component တွေမှာပဲဆိုတော့ဒီမှာ export ဆိုပြီးလုပ်ပေးရတယ်တဲ့ Props ကနေ ပြီး တော့ မှ ဒီ ရဲ့ component ကနေ access လုပ် လိုက် တယ် ပြီး ကြရင် တော့ အဲ့လို bail လိုက် တယ် ပေါ့ အဲ့လို မျိုး တော်မျိုး ပဲ အဲ့ဆို ဒီ ရဲ့ get static props ဆိုတာ ပြော ရမယ် ဆို data ဒီ ထဲ မှာ ဆို ကျွန်တော် တို့ grab jewel ကို ပဲ တုံးတော့ ဒါ မှ မဟုတ် ရင် ကို က ဥမာ ဆို ပါတော့ yoyo javascript vanilla fetch ပဲ တုံးတော့ အဲ့ဒါ တူတူ တူတူ ပဲ okay အဲ့ဆို ကျွန်တော် ဥမာ ဆို ပါတော့ ကျွန်တော် ဒီ ကိစ္စ မှာ ဆို fetch အဲ့ဆို ကျွန်တော် က http p ကျွန်တော် ရဲ့ localhost okay localhost 3333 okay အဲ့ဆိုရင်ကျွန်တော်တို့ဒီကျွန်တော်ရဲ့ backend API ကိုယူလိုက်တာပေါ့ပြီးရရင်ကျွန်တော်တို့ဘာလာမလဲဆို slash host okay အဲ့ဒါကျွန်တော်ဒီပြောမယ်ဆိုဒီ data တွေရလာရမှာအဲ့ဆိုပြီးကြတော့ဘာလုပ်မလဲဆို then okay
ဒီအစားကျွန်တော် dot အနေနဲ့ရေးမိနေတော့ကျွန်တော်ဘယ်လိုရေးလိုက်မလဲဆို let okay respond equal await ကျွန်တော်က asynchronous function ဖြစ်တဲ့အတွက်ကြောင့်မလို့ဒီ await ဆိုတာတောင်းလို့ရတယ်အဲဆိုတော့ကျွန်တော် let okay I mean data equal await respond.json ရလာတဲ့ကောင်ကို json ပြောင်းပေးလိုက်တဲ့ဒီတိုင်းကျွန်တော်တို့ဘာပြန်လာမလဲဆို post ဆိုတဲ့ key လေးနဲ့ပေါ့ object ထဲမှာအဲဆိုကျွန်တော်တို့ကဒီတိုင်းလေးထည့်ပေးလိုက် okay အဲဒါပဲအဲပြောမယ်ဆိုဒါတွေဒီကျွန်တော်တို့ပြောမယ်ဆိုကျွန်တော်တို့ build time မှာဆိုရင်အခု get static props ဆိုတာပြောမယ်ဆိုဒီ static site အနေနဲ့ထုတ်ပါအဲဆိုကျွန်တော်တို့ဒီ build time မှာဒီ request တွေလုပ်လိုက်မယ်ပြီးရလာတဲ့ data ကိုကျွန်တော်တို့ဒီပြီးကျွန်တော်တို့ရဲ့ page ကို build လိုက်မယ်အဲဆို user request ပဲနဲ့ချိန်ပြန်လုပ်လို့ဒီဒီ data ပေါ်မှာ move ပြီးတော့မှပြန်ပို့ပေးမယ် cool အဲဆိုရပြီတစ်ချက်ကြည့်ကြည့်အောင်အဲဆိုဒီမှာကျွန်တော်တို့ဒီရဲ့ props ထဲမှာဒီ post ဆိုပြီးဒီလို pass လုပ်လိုက်တဲ့အဲဆိုဒီမှာကျွန်တော်တို့ရဲ့client side မှာ console.log props okay ဒီ props တွေဖြတ်ကြည့်ကြအောင်တခုရှိရဒီကောင်ကြီး server side function ဖြစ်တဲ့အဲ့တော့ဒီမှာကြည့်လိုက်ဟိုမှာဒီတစ်ခါတည်းရောင်းလိုက်တယ်ကျွန်တော်ဒီမှာ okay data ထွက်တာသိကြတယ်ဆိုပြီးဒီမှာ console.log data ဆိုပြီးဆန်လိုက်တယ် data ရောက်မလားဘာလို့ဆိုမှတ်မိလားဒီကောင်ကြီး browser ထဲမှာအလုပ်လုပ်တဲ့ကောင်မဟုတ်ဘူးအဲ့တော့ဒီ console.log ကိုကြည့်ကြရင်ကျွန်တော်တို့ရဲ့ terminal log ပါပဲသွားကြည့်လို့ရမယ်ဒီရဲ့ဒီ browser ရဲ့ဒီ terminal log ပါပဲ so refresh လုပ်လိုက် okay somehow okay cool ရပြီကျွန်တော်ဟာလေးနေအဲ့ဆိုဒီမှာကြည့်လိုက်ဒါပါဆိုရင်ကျွန်တော်တို့ရဲ့ fast load လိုက်တဲ့ post တွေကိုကြည့်လိုက်ကျွန်တော်တို့ရဲ့ yarn dev မှာရေးခဲ့တယ်ကျွန်တော်တို့ server run ခဲ့တဲ့ front end console မှာပဲမြင်ရတယ် okay အဲ့ဒီ client မှာဆိုရင် control shift c console မှာတစ်ချက်ကြည့်လိုက်ဒီကောင်ဒီဘယ်မှာသွားမြင်ရမလဲဆိုကြည့်လိုက်ကျွန်တော်ဒီမှာ object လေးမြင်ရတယ်ဒါမှတ်မိလားကျွန်တော်ဘာလို့ဆိုဒီမှာ props လေးကို console.log ထုတ်တာလို့ okay အဲ့ဒါဒီမှာကျွန်တော်ဒီ props ထဲမှာကျွန်တော်တို့ပို့ပေးလိုက်တဲ့ဒီ post data ဆိုတဲ့အတိုင်းပဲဒီမှာသွားရတယ် okay အဲ့တော့ဒီမှာကျွန်တော်ဒီကောင်ကိုမလုပ်ဘူးပြောမယ်ဆိုဒါလေးကကျွန်တော်ပြောချင်တာဒီကောင်နီးအဲဘယ်လိုပြောရမလဲ server side မှာ run နေဆိုတာကိုပြချင်လို့ okay အဲ့ဆိုဒီမှာ console log မှာဆိုရင်ဒီ client မှာပဲပေါ်လိမ့်မယ်အဲ့ဆိုရင်ကျွန်တော်ရပြီဒီမှာ props ထဲမှာ post ဆိုတဲ့ data လေးရပြီအဲ့ဆိုကျွန်တော်ကဘယ်လိုလုပ်လို့ရလဲဆိုတော့ဒီ structure လောက်လိုက်အောင်မယ် okay အဲ့ဆိုကျွန်တော်ဒီမှာ console.logpost ဆိုပြီးတော့တစ်ချက်ပြန်စစ်ကြည့်လိုက်အောင် post အဲ့ဒီမှာ control shift c အပြင် console အဲ့ဒါကြည့်လိုက်ကျွန်တော်ရဲ့ array ငါးခုအမြင်ရတယ် okay cool အဲ့ဒါဒီမှာတစ်ချက်ကြည့်ကြအောင်အဲကျွန်တော်တို့ဒီမှာဘာတွေ set လုပ်ဖို့လုပ်မလဲဆိုကျွန်တော်တို့ရဲ့ဟိုမှာဆိုပါတော့ data ကို map လုပ်မှာပေါ့အဲ့ဒါဘယ်လိုလာမလဲဆိုတော့ post. map ဆိုကျွန်တော်တို့ရဲ့ item ဒါတော့ပြောမယ်ဆို react ပဲဘာမှထူးထူးဆန်းဆန်းမပါဘူးဒီမှာ cat okay control s နှိပ်လိုက်တာလေးတစ်ပြိုင်တည်းဒီမှာကျွန်တော်တို့ရဲ့ရှိသမျှ post တွေဒီမှာမြင်နေရတယ် okay cool okay cool အဲ့ဆိုရင်ဒီမှာကျွန်တော်ပြောမယ်ဆိုရင်ကျွန်တော်တို့ရဲ့ data ကို map လုပ်ပြီးပြီအဲ့ဆိုကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ key ဆိုပြီးတော့มาထည့်ပေးလိုက်ပြီးရင် item.id အဲ့ဆိုဒီမှာဒါဒီ real ပြောမယ်ဆို react ရဲ့ default အတိုင်းပဲ cool အဲ့ဆိုဒီမှာဆိုရင်ကျွန်တော်တို့ပြောမယ်ဆိုရင်ဒီကောင်นี่ကျွန်တော်တို့ရဲ့ကောင်ကိုရသွားပြီပဲအဲ့ဆိုရင်ဒီမှာတစ်ချက်လေးပြောစရာရှိရဲ့ဒီကောင်ကဥမာဒီ get static props ကိုနည်းနည်းလေးပို့ပြောချင်တာသူကသူ့သဘောကဘယ်လိုလဲဆိုဥမာ get static props ဒီကျွန်တော်တို့ရဲ့ app ကိုဥမာ build လုပ်တဲ့အခါမှာ build time မှာဒီကောင်လေး request လုပ်မယ်ပြီးရင်ကျွန်တော်တို့ရဲ့ html အနေနဲ့ကြိုပြီးတော့မှ render လုပ်ထားမယ် okay အပြောချင်တာသူဒီ request တိုင်း request တိုင်းမှာ render လုပ်တာမဟုတ်ဘူးအဲ့ဒါဒီမှာတစ်ချက်ကြည့်ကြအောင်အဲ့လိုပြောပြတာကျွန်တော်တို့ရဲ့ဒီရဲ့ဟောဒီရဲ့ fetch request ဒီပထမဆုံး build time မှာပဲသူဒီအလုပ်လုပ်သွားလိမ့်မယ် okay အဲ့ဒါကျွန်တော်ကဘယ်လိုလုပ်မလဲဆိုရင်ねကျွန်တော်ဒီမှာသူ့ရဲ့ terminal လေးကိုဖွင့်လိုက်မယ် okay အဲ့ဒါကျွန်တော်ဒါလေးကိုပြချင်လို့အဲ့ဒါကျွန်တော်ဒီ application လေးကိုကျွန်တော်ရဲ့ nextjs application လေးကို yarn assign build ပြလိုက်မယ် okay အဲ့ဒါဗာလဲဆို yarn build ပေါ့အဲ့ဒါမှာကြာကျွန်တော်တို့ကောင်းနေဒီမှာဒူဒီအဲဒီ application ကို build လုပ်မယ်ပေါ့အဲ့ဒါမှာကြည့်လိုက်ဒူဒီ channel production rules တွေကျွန်တော်ဒီမှာ production အနေနဲ့ run ပြချင်လို့ okay cool အဲ့ဆိုဒီမှာကြည့်လိုက်ကျွန်တော်တို့ဗာရသွားလဲဆိုကြည့်လိုက်အဲ့ဒီမှာ render လုပ်ပြီးသွားပြီပေါ့အဲ့ဒါဒီမှာတစ်ချက်ကြည့်ကြအောင်အဲ့ဒါဒီမှာ page တဲ့သူကဒီမျိုးအဲ build လုပ်ပြီးသွားရင်သူပြတာဗာလဲဆိုကြည့်လိုက်ဒီမှာ css တွေကျွန်တော်ရေးတယ်မြန် css တွေကို bundle တစ်ခုတည်းအနေနဲ့ build လုပ်လိုက်တဲ့ပြင်နာမျိုး okay ဒီမှာ css for for တော့ပြင်ဒီမှာကြည့်လိုက် about page ကိုသူကဘလောက် bit ဆိုပြီးကျုပ် build လိုက်တာတဲ့လားမ contact ပြီးတော့ detail page okay အဲ့လိုမျိုးလေးတွေပြောမယ်ဆိုကျွန်တော်တို့ရဲ့ page တိုင်း page တိုင်းကိုသူဒီကျိုးကျုပ် build လိုက်တာပဲအဲ့ဒါကျွန်တော်တကယ်လုပ်လိုက် yarn start ဆိုပြီးလုပ်ကြည့်လိုက်အဲ့ဆိုရင်ဒီမှာကြည့်တာကျွန်တော်တို့ရဲ့အဲ local host 3000ကိုပြောင်းဝင်ကြည့်လိုက်ဒါဆိုကျွန်တော်တို့ normal terminal ကိုမြင်နေရတယ်အဲ့ဒါဒီမှာချက်ကြည့်ကြည့်အဲ့ဒါကျွန်တော်တို့ဒီမှာအဲပြောချင်တာကျွန်တော်ဒီ build time မှာပဲဒီရဲ့data ကိုလှမ်းယူပြီးတော့မှလုတ်လိုက်တာအဲ့ဒီမှာဒါဒီကျွန်တော်ရဲ့ backend terminal ဒီကောင်ကဘယ်လိုလုတ်လိုက်လဲဆိုတော့ဥမာကျွန်တော် refresh လုတ်လိုက်တိုင်းကြည့်လိုက်သူ့စီမှာ post ဘယ်လိုပြောရမလဲ request တစ်ခုတက်သွားပြီပေါ့ကျွန်တော်ဒီရဲ့ API ကိုယူလိုက်တိုင်း
ဒါပေမဲ့ကျွန်တော်ကြည့်တာကျွန်တော်ဘဲလောက်ပြီးတာ production လောက်ပြီးတာဒီကောင်ကို run လိုက်တဲ့အခါမှာကြည့်လိုက်ကျွန်တော်ကောင်နီးကြည့်လိုက် request ဒီမှာ request တစ်ခုတက်သွားလိမ့်မယ်ခါသောက်ကြည့်လိုက် cool အဲ့ဒါဒီမှာကြည့်လိုက်ကျွန်တော်ဒီမှာ request မလောက်လို့လို့သူဒီ pre render လောက်ပြီးတာကောင်းကြီးကိုပဲပြန်ပြန်ပြပြနေ Okay အဲ့ဒါဒီမှာကြည့်လိုက်ကျွန်တော်ဒီမှာ request မလောက်လို့လို့သူဒီ pre render လောက်ပြီးတာကောင်းကြီးကိုပဲပြန်ပြန်ပြပြနေ Okay အဲ့ဒါဒီမှာကြည့်လိုက်ကျွန်တော်ကနည်းနည်းဆက်ကြည့်လိုက်မယ် Okay ဒီ backend ဒီ end state ဆိုတာ build လုပ်ပြီးတာကို run လိုက်တာအဲ